ငယ်ဒီတစ်ခါအိုအိုအိုတရာများကိုတင်ကြားကြစို့လားတဲ့အဲ့တော့အိုအိုဆီယမကချပြမယ်တော့သူတို့လိုက်ဆိုမယ်နော်အာလုံးညီတင်တချောင်းငယ်အိုအာလုံးညီတင်တချောင်းငယ်အိုအောက်ကမြင်အိုအိုအိုအာလုံးညီတင်တချောင်းငယ်အိုဝဆန်းနှလုံးပေါင်းအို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 အဲ့တော့ဒီမှာဒီဟာတရာလေးပေါ့နော်တရာမှာလုံကြီးတင်ထားတယ်တချောင်းငင်ထားတယ်တရာလေးရှိတယ်လုံကြီးတင်တချောင်းငင်အောက်ကမြင့်ပြီးရင်တရာရှိတယ်လုံကြီးတင်တချောင်းငင်ဝဆက်နှလုံးပေါ့ဟုတ်ပြီနော်အဲ့ဒီအတန်တွက်နဲ့အောက်ကအတန်တွက်နဲ့တူပါတယ်တဲ့အာလုံကြီးတင်တချောင်းငင်ရသက်အိုဒါမှမဟုတ်အာလုံကြီးတင်တချောင်းငင်ရသက်အိုအောက်ကမြင့်အိုတူတယ်နော်အဲ့တော့ဒီကလေးလိုက်ဆိုရအောင်ကာကြီးလုံကြီးတင်တချောင်းငင်ကိုကာကြီးလုံးကြီးတင်တချောင်းငင်ကိုအောက်ကမြင်ကိုကိုကိုကာကြီးလုံးကြီးတင်တချောင်းငင်ကိုဝဆက်နှလုံးပေါင်းကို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 ခါဝေလုံးကြီးတင်တချောင်းငင်ခိုခါဝေလုံးကြီးတင်တချောင်းငင်ခိုအောက်ကမြင်ခိုခိုခိုခါခွေလုံးကြီးတင်တချောင်းငင်ခိုးဝဆက်နှလုံးပေါင်းခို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 းစာလုံးလုံးကြီးတင်တချောင်းငင်ဆိုးစာလုံးလုံးကြီးတင်တချောင်းငင်ဆိုးအောက်ကမြင်ဆိုးဆိုးဆိုးစာလုံးလုံးကြီးတင်တချောင်းငင်ဆိုးဝဆက်နှလုံးပေါင်းဆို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 းတဝင်ဘူးလုံးညီတင်တချောင်းငင်တူတဝင်ဘူးလုံးညီတင်တချောင်းငင်တူအောက်ကမြင်တူတူတူတဝင်ဘူးလုံးညီတင်တချောင်းငင်တူဝဆက်နှလုံးပေါက်တူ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 ထဆနူလုံးညီတင်တချောင်းငင်ထူထဆနူလုံးကြီးတင်တချောင်းငင်ထို့အောက်ကမြင်ထို့ထို့ထို့ထဆနူလုံးကြီးတင်တချောင်းငင်ထို့ဝဆက်နှလုံးပေါက်ထို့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 ကဲနောက်တစ်ခုဖောက်ထုံလုံးကြီးတင်တချောင်းငင်ဖူဖောက်ထုံလုံးကြီးတင်တချောင်းငင်ဖူအောက်ကမြင်ဖူဖူဖူဖောက်ထုံလုံးကြီးတင်တချောင်းငင်ဖူဝဆက်နှလုံးပေါက်ဖူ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 မာလုံးကြီးတင်တချောင်းငင်မိုးမာလုံးကြီးတင်တချောင်းငင်မိုးအောက်ကမြင်မိုးမိုးမိုးမာလုံးကြီးတင်တချောင်းငင်မိုးဝဆက်နှလုံးပေါင်းမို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 းတာလုံးကြီးတင်တချောင်းငင်သူตาลုံးนี้ตินตะช่างเงินโตอากาเมนโตโตโตตาลုံးนี้ตินตะช่างเงินโตวะสะนะลုံးบอกโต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 กาจีลုံးนี้ตินตะช่างเงินยะตะโกကာကြီးလုံးကြီးတင်တချောင်းငင်ရသက်ကိုအောက်ကမြင်ကိုကိုကိုဟုတ်ပြီကဲနောက်တစ်ခုဆက်သွားမယ်နော်ကဲဒီရလေးအိုက်ဆိုရမယ်နော်တာဝင်ဘူးလုံးကြီးတင်တချောင်းငင်တူတာဝင်ဘူးလုံးကြီးတင်တချောင်းငင်တူအောက်ကမြင်တူ
Toto. Tawin bulong ni din de chong in do was an alone bao do. Toto do. Shabala long ni din de chong in you. Shabala long ni din de chong in you. I'll got me you. Yo yo. Shabala long ni din de chong in you was an alone bao yo. Yo yo yo. Do do do. Yo yo yo. I'll be not a cook. โอปีนาตะคุโอปีดาวตะรัวดีมาเลยชี้ยามเนาะนาตะคุดีมาเลยอาลุงนี่ตินเตช่างเงินโอวะสะนะลงบ่าวโอซาลุงนี่ญาติสิโอสิโอปีสู้จีบ่าวโอ โอปีดาวตะรัวอามาโอสิโลยีมเนาะ Being out of cook, Salon y chasa. Bazaloni din de chong in boo, Algami in boo. Sa boo. So jibao. Now the cool, ta long yi din de chong in do was an alone bao do. How we so ji bao? How we now the cool? Ma yi de chong in mu. Sali long yi din de chong in so was an alone bao so. Mo so. Obi soji bao. Na lo ni de de chang e no, au ga mien no. Sa le ye lo ni de zan ka si. No si. Ba gong ye na chang e bu wa sa na long bao bu. No si bu. Ho bi, so ji bao. Now the cook, my lonely din de chong in mo was an alone bao mo. So ji bao. How be now the cook, bago lonely din de chong in mo was an alone bao bo.
Bagong long yi din de chang yin bu wa san na long bao bu. Po po. A long yi din de chang yin o wa san na long bao o. Hopi yi so ji bao. Hopi na to ku. Ma long yi din de chang yin mo wa san na long bao mo. Kawi lo nyi din de chao ngin ku. Mo ku. Ma ye lo nyi din san ka mi wa san na lo bao mi. Pao to lo nyi din de chao ngin pu. Mi pu. Sa lin ye lo nyi din san ka si wa san na lo bao si. Yabala lo ni din da chao ngin yu. Si yu. Gaji lo ni din da chao ngin ya da gu. Gaji ye cha ga. Gu ga. Yabala ye ya. Gu ga ya. Ba zao ye da chao ngin bu. Sali lo nyi din da chao ngin su wa san na lo bao su. Ba su. Sha ga lo nyi din da chao ngin yu. Ta wi tu ta yi ti. Yu ti. Sha ga lo nyi din da chao ngin yu wa san na lo bao yu. Ta yi cha wa san na lo bao ta. Yo ta. Ta sinu ye ta. Ma ye ma. Ta ma. Na nge ye nao to bi ne. Ta ma ne. Ta sinu lo ni din da chao ngin to wa san na lo bao to. Ta ma ne to. Ko bi na to ku. A ye cha wa san na long bao a. Ka ji lo ni din da chao ngin go wa san na long bao go. A go. Na nge lo ni din da chao ngin no au ga mien no. Sa long lo ni din da chao ngin so au ga mien so. No so. Ka ji ye ga. No so ga. Ta we to la ye li wa san na long bao li. No so ga li.